တယောက်ဆောင်ကလည်းတယောက်ဆောင်အလျောက်ပေါ့နော်တယောက်ဆောင်ခွင့်ရတာက limit တစ်ခုရှိတဲ့အတွက်ကြောင့်မလို့တစ်ဖက်ကလည်းကိုယ့်ရဲ့တက်မွေဝမ်းကြောင်းတစ်ခုအနေနဲ့ဒီဆက်ညွှန်းကိုလေ့လာရတယ်လေ့လာရနေတယ်ရေးနေပေါ့နော်အခုတော့လည်းဆက်ဆက်မိပြီးတော့ director တချို့လည်းဆက်ဆက်မိပြီးတော့တကားစအနှစ်စကားစနေပြီးတော့အခုရေးခွင့်နေရလာပါပြီအဲဒီစကားကြီးမဟုတ်ရင်လည်းဒီကြော်ညာတို့ documentary ပေါ့နော်ဒီ commercial marketing ဘိုင်းနဲ့ပတ်သက်တဲ့ဆက်ညွှန်းလေးရေးရလည်းရှိပါတယ်လို့တတိထွေမီဖောက်တာမျိုးမရှိပါဘူးဇညုံကကြတော့ဝါသနာပါတယ်တရုတ်ဆောင်ကကြတော့သုံးစံတိုင်းပေါ့နော်အသက်ကြီးရဲ့အခါကြရင်limit တစ်ခုရှိရပေါ့နော်ဒီနိုင်ငံမှာအခုထိပေါ့နော်အသက်ကြီးရဲ့တမန်နိုင်ငံဆိုအသက်ကြီးရဲ့ character တွေဆိုလဲသူတို့ဇက်နဲ့လိုက်ဖက်တယ်ဆိုရင်သူတို့အဓိကတရုတ်ဆောင်တွေနဲ့ရွေးချယ်ခွင့်ရအပါဝင်ခွင့်ရပေါ့နော်အဲ့လိုမျိုး trend ကဒီမှာမရှိသေးဘူးပေါ့နော်ဒီမှာကကြ star market လည်းဖြစ်နေသေးရဲ့ဆိုဟိုအတိုင်းတာတစ်ခုထိ limit တစ်ခုထိလောက်ခွင့်ရဖို့ကရှိနေပေါ့နော်အဲဒါကြောင့်မလို့ဟိုဒီဟာကိုပဲအများရန်လောက်ဖို့အတွက် try မနေပဲနဲ့တတဖက်ကလည်းဝါသနာပါရဲ့ဆက်ညွန်နဲ့ဒီဝါသနာပါရဲ့အနည်းပညာလောကမှာပဲဆက်ပြီးတော့ရပ်နိုင်အောင်ကြိုးစားပါတယ်လွန်ကဲနှစ်နှစ်က Laura Production အတွက် UB Thai account ကလေးရှိပေါ့နော်လူငယ် dancer account ကလေးရှိအခု8ကကရိုက်ဖြစ်တော့မယ်9လပိုင်းလောက်အမှန်နဲ့ပေါ့နော်8ကရိုက်ဖြစ်တော့မှဖြစ်တဲ့ဆက်လန်ဆက်ညွန်ကို writer နဲ့ထိုင်ပြီးတော့အသေးစိတ်ပြန်ပြီးတော့ရေးနေပါပြီကြခေါ်တန်ပြီးခဲ့ရအားလုံးကနောက်ထပ်ကားတကမပကြည့်ချင်တယ်လို့တော့အမြဲတောင်းဆိုနေပါတော့ကိုရိုင်လည်းပါဝင်ခွင့်ရအောင်ကြိုးစားနေပါတယ်တခြားရုပ်ရှင်ကားတွေထပ်ဆိုင်အထူးခြားကရိုက်တာတစ်ခုခုကိုလှုပ်ချင်တဲ့အတွက်ကြောင့်မလို့အချင်းယူနေရလဲပါတယ်အဲ့ကျလည်းကိုရိုင်လှုပ်ရှားရှားလုပ်နေတဲ့ဒီကရိုက်တာပြင်ပြအောင်လဲကြိုးစားနေရရှိပါတယ်ပြီးတော့အခွင့်ရရအောင်လဲကိုဘက်ကကြိုးစားနေရရှိရဲ့ဒီရုပ်ရှင်နဲ့ပတ်သက်တဲ့နောက်ထပ် project တစ်ခုမလာခင်ပါဘောเนาะဂျားထဲမှာတော့ကိုယ်အတမွေးအကြောင်းတစ်ခုအနေနဲ့ကဆက်ညွှန်ရေးရပါဘောเนาะဆက်ညွှန်ရုပ်ရှင်ကားကြီးဆက်ညွှန်နေလဲရေးရပြီးတော့ဒီကြော်ညာဘောเนาะကြော်ညာတွေ documentary short film ဘောเนาะအဲ့ဒါကြီးနဲ့ပတ်သက်ပြီးတော့လဲဒီဆက်ညွှန်ရေးနေပါတယ်လို့